is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း 8:00 ခွဲမှလိုင်းတူ 16m 18.89 MHz ညပိုင်း 8:00 ခွဲမှလိုင်းတူ 25m 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါတယ်ရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတပါဝပြီးစစ်အာဏာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကြမှလုံခြုံပြီးကင်းကြပါစေလို့ရေဒီယိုအန်ယူဂျီအဖွဲ့သားများကဆုတောင်းပေးလိုက်ပါတယ်ရှင်အခုချိန်ကစပြီးရေဒီယိုအန်ယူဂျီရဲ့စည်ရေးသတင်းကောင်းထုတ်ချက်ကိုຫນွေဦးမှုကဖတ်ကြားတင်ပြပေးပါမယ်ရှင်မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဖေဖော်ဝါရီလ10ရက်မနက်ခင်းမှာတင်ပြပေးမယ်Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်။ဒဝေမြို့မယ်ဝေးတောင်ရှိစစ်ကောင်စီတပ်စခန်းကိုတော်လှန်ရေးတပ်များတိုက်ခိုက်သိမ်းပိုက်ဆိုတဲ့သတင်းကိုတင်ပြသွားပါမယ်။တနင်္လာနေ့တိုင်းဒဝေမြို့နယ်မယ်ဝေးတောင်ရှိစစ်ကောင်စီတပ်ရဲ့တောင်ပေါ်တပ်စခန်းကိုတော်လှန်ရေးတပ်များကဖေဖော်ဝါရီလ5ရက်နေ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ Batu Army ထံမှသိရပါတယ်။အဆိုပါမယ်ဝေးတောင်ပေါ်တပ်စခန်းဟာတပြေချောင်းရွာအမှတ်၈စစ်စီကွက်ကဲမှုဌာနချုပ်အမှတ်431ချင်းမြန်တပ်ရင်းနဲ့အမှတ်432ချင်းမြန်တပ်ရင်းတို့နဲ့ကက်လျက်မှာရှိတာဖြစ်ပါတယ်။စခန်းကိုသိမ်းပိုက်နိုင်ခဲ့ပေမဲ့တာသနာနယ်မြေတွင်တည်ရှိနေတာကြောင့်မီးရှို့ဖျက်ဆီးခြင်းမပြုလုပ်ပဲပြန်လည်ဆုတ်ခွာခဲ့ပြီးတိုက်ပွဲအတွင်းစစ်ကောင်စီတပ်ထမလက်နက်ငယ်3လက်နဲ့ကြီးပေါက်များကြီးများကိုပါသိမ်းဆည်းရရှိခဲ့တယ်လို့ဆိုပါတယ်။အဆိုပါတိုက်ခတ်မှုကိုဘာတူတက်မတော် BHA ဒဝဲစုပေါင်းစစ်ကြောင်း DCC တို့ကပူးပေါင်းတိုက်ခတ်ခဲ့တာဖြစ်တယ်လို့သိရပါတယ်ထို့အပြင်2024ခုနှစ်အတွင်းစစ်ရေးအရှိန်မြင့်ကစစ်ကောင်စီတပ်ကိုအမြင့်ပြတ်တိုက်ခိုက်သွားမှာဖြစ်တာကြောင့်ပြည်သူများအနေဖြင့်စစ်ရေးအသည့်တတိဖြစ်သွာလာနေထိုင်ဖို့နဲ့ PDF အဖွဲ့များကထုတ်ပြန်ထားတဲ့အသည့်ပေးချက်များကိုအလေးထားလိုက်နာကြဖို့ကိုလည်းတတိပေးထားပါတယ်ခင်ဗျာစီဆိုင်မြို့တိုက်ပွဲတွင်စစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံး2ဦးအရှင်ဖမ်းမိဆိုတဲ့သတင်းကိုတင်ပြတော့ပါမယ်။ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်အုတ်ချုပ်ခွင့်ရဒေသစီဆိုင်မြို့မြောက်ဘက်မှာဖြစ်ခဲ့တဲ့တိုက်ပွဲမှာစစ်သား10ဦးသေဆုံးက2ဦးအရှင်ဖမ်းမိခဲ့တယ်လို့ပအိုးအမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ကဖေဖော်ဝါရီ9ရက်မှာထုတ်ပြန်ပါတယ်။ဇန်နဝါရီလ6ရက်နေ့ကဒေသတွင်လုံခြုံရေးဆောင်ရွက်နေတဲ့ PNLA တပ်ဖွဲ့ဝင်တွေကိုစစ်ကောင်စီတပ်နဲ့အပေါင်းပါတွေကချောင်းမြောင်းပစ်ခတ်ရာကနေတိုက်ပွဲဖြစ်ခဲ့ရမှာစစ်ကောင်စီအုပ်စုဟာလွယ်ပုတ်ကျေးရွာအတွင်းသို့ပြေးဝင်သွားခဲ့တယ်လို့ဆိုပါတယ်။အဲဒီနောက်စစ်အုပ်စုဟာဒေသခံပြည်သူတွေရဲ့မော်တော်ယာဉ်တွေကိုအထမယူဆောင်ကထွက်ပြေးကြတဲ့အတွက်ဝိုင်းဝန်းပိတ်ဆို့ဖမ်းဆီးရာကနေပြည်သူစစ်နှစ်ဦးကိုအရှင်ဖမ်းမိခဲ့တာလို့သိရပါတယ်။ထို့အတူစီဆိုင်မြို့မြောက်ဘက်တနေရာမှာစစ်ကောင်စီတပ်နဲ့ထိတွေ့တိုက်ပွဲဖြစ်ခဲ့ရမှာလဲစစ်သားအလောင်း6လောင်းနဲ့တနက်9လက်သိမ်းဆည်းရရှိခဲ့တယ်လို့ပြောပါတယ်။ရင်းပြင်စစ်ကောင်စီတပ်ဖွဲ့ဝင်တွေခမရ423အနီးရေခတ်ဆင်းချိန်မှာ၎င်းတို့ကိုယ်တိုင်ထောင်ထားတဲ့မိုင်းကိုပြန်နှင်းမိတာကြောင့်နှစ်ဦးသေဆုံးပြီး6ဦးဒဏ်ရာရရှိသွားတယ်လို့လည်းသိရပါတယ်။ပအိုးအမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ထိန်းချုပ်ထားတဲ့စီဆိုင်မြို့ကိုအကြမ်းဖက်စစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့ပစ်ခတ်တာလေကြောင်းကနေတိုက်ခိုက်တာတွေဇက်တိုက်လှုပ်ဆောင်နေတာဖြစ်ပါတယ်။ဒါဟာစစ်ကောင်စီအနေနဲ့၎င်းတို့လက်လွတ်ဆုံးရှုံးလိုက်ရတဲ့မြို့ရွာတွေကိုအလုံးစုံပျက်စီးစေဖို့စစ်ရေးပြစ်မှတ်အဖြစ်သဘောထားပြီးဖျက်ဆီးနေတာဖြစ်တယ်လို့ပအိုးအမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ကထုတ်ပြန်ထားပါတယ်ခင်ဗျာ။မုံပြင်းနဲ့ရေးမြို့နဲ့ရွှေပြည်သာကျေးရွာမှာပိုချဆုံးမနေတဲ့ပြူအဖွဲကိုရေးပလူအဖွဲတိုက်ခတ်ရာပြူလေးဦးသေဆုံးဆိုတဲ့သတင်းကိုတင်ပြတော့ပါမယ်။မုံပြင်းနဲ့ရှင်းမြို့နယ်ရွှေပြည်သာကျေးရွာမှာဗိုလ်ချဆုံးမနေတဲ့ပြူအဖွဲကိုရေပလူအဖွဲတိုက်ခတ်ရာပြူလေးဦးသေဆုံးခဲ့တယ်လို့ဖေဖော်ဝါရီလ9ရက်မှာရေပလူကအတည်ပြုပြောပါတယ်ဖေဖော်ဝါရီ9ရက်ညနေ 3:30 မိနစ်အချိန်မှာတိုက်ခတ်ခဲ့တာဖြစ်ပါတယ်ပြူလေးဦးကြပါတယ်လက်နက်ကတော့စစ်ကောင်စီတွေသ
တည်ပြေးသွားပါတယ်ခုတော့ရေးစဲုံမှာဒဏ်ရာရသူနဲ့အလောင်းများရောက်ရှိနေပါတယ်လို့ဆိုပါတယ်မုံပြင်းနဲ့ရေးမြို့နယ်ရွှေပြည်သားကျေးရွာကရောဘတ်ချန်နယ်ကိုတင်ဆက်ပြီးပြည်သူဆိုင်ကယ်ပစ္စည်းတွေခိုးယူပိုကျနေတဲ့ပြည်သူဖွဲ့ကိုတိုက်ခိုက်ခဲ့တာဖြစ်ပြီးဖြစ်စဉ်မှာဆိုင်ကယ်နှစ်စီးတင်ဆက်ရမိခဲ့တာဖြစ်ပါတယ်ခင်ဗျာ BBL မှာအပတ်စဉ်6အတွက်တရင်တရင်စာလူသစ်ဆူဆောင်းနေဆိုတဲ့သတင်းကိုတင်ပြသွားပါမယ် BBL မှာအမှတ်စဉ်6အတွက်တရင်တရင်စာလူသစ်ဆူဆောင်းနေတယ်လို့ BBL မှာခေါင်းဆောင်မောင်ဆောင်ခကဆိုရှယ်မီဒီယာမှာဆိုထားပါတယ်စိတ်နာတယ်ဆိုရင်အမြင့်ပြက်ပြန်တိုက်ဖို့ BBL မှာအပတ်စဉ်6အတွက်တရင်တရင်စာလူသစ်ဆူဆောင်းနေတာရှိပါတယ်ထိုင်းဘက်ကလာမယ်ဆိုတဲ့ခေါ်ပေးနိုင်ပါတယ်ဗမာ People's Liberation Army BBL page ကိုတိုက်ရိုက်ဆက်သွယ်စုံစမ်းနိုင်ပါတယ်လို့ဆိုထားပါတယ်ခင်ဗျာ BBL တနန်းသားတဦးချင်းစီအတွက်လိုအပ်တဲ့အချက်၅ချက်ရှိပြီးကျမရဲ့အထူးကောင်းမွန်သူပင်ပန်းဆင်းရဲမှုဒဏ်ခံနိုင်သူမိသားစုဆွေမျိုးချစ်ခင်ရသူများနဲ့အဆက်အသွယ်ဖြတ်နိုင်သူအသက်18နှစ်မှ30နှစ်အတွင်းရှိသူအာဏာရှင်ပြုတ်ကျသည့်အထိစစ်မှုထမ်းနိုင်သူတို့ဖြစ်ရမှာဖြစ်ပါတယ်ခင်ဗျာဆလဘီစစ်ရှောင်နေတဲ့ကိုဝန်တဲတဦးအပါဝင်အမျိုးသမီး3ဦးနဲ့ကလေးငယ်3ဦးကိုစစ်ကောင်စီတပ်ကပြစ်ခတ်တပ်ဖြတ်ဆိုတဲ့သတင်းကိုတင်ပြသွားပါမယ်စစ်ရှောင်နေတဲ့ကိုဝန်တဲတဦးအပါဝင်အမျိုးသမီး3ဦးနဲ့ကလေးငယ်3ဦးကိုစစ်ကောင်စီတပ်ကပြစ်ခတ်တပ်ဖြတ်ခဲ့ပါတယ်။ February 5ရက်မနက်ပိုင်းကရင်ပြည်ရှားတောမြို့နယ်မှာစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်သားတွေကစစ်ရှောင်အမျိုးသမီးနဲ့ကလေးငယ်တွေကိုတပ်ဖြတ်ခဲ့တာလို့သတင်းရရှိပါတယ်။ဒီရက်ပိုင်းစိတ်အဆင်မပြေစရာတွေပဲဇက်တိုက်ပါ။စာတင်ကြောင်းကိုပုံချက်လို့ကလေး၄ယောက်အပိုင်းပိုင်းပြတ်တေဆုံးခဲ့ရတယ်။တော်လိုင်းရဲဘော်2ဦးအရှင်လက်လက်မီးရှို့ခံရတယ်။ကိုဝန်ဆောင်မိခင်နေနဲ့စစ်ဆောင်ကလေးငယ်3ဦးတစားခံလုပ်ပြီးပြတ်တက်သွားတယ်ကျွန်တော်တို့လူသားဆက်လက်ပြီးစံကြရမယ်လူကလူလူပဲပြုတ်မှုမယ်သူတို့တောင်လှုပ်သေးတာပဲငါတို့လည်းသူတို့လိုလှုပ်မယ်တွေးရင်မှားမှာပေါ့သူတို့လိုလိုက်ပြုတ်မှုမှာတော့ကိုတွေလည်းသူတို့လိုလူဖြစ်သွားမှာပေါ့ပြည်သူကိုဂရိပေးနိုင်တာကတော့စစ်ပွဲအတွက်မှာစစ်ပွဲလိုပဲကြင်ကြံပမယ်လို့ KNTF မှာဒုစစ် OC ချုပ်မာဝီကလည်းဆိုရှယ်မီဒီယာမှာဆိုထားပါတယ်ရှားတော့ကိုဝင်လာတဲ့စစ်ကောင်စီစစ်ကြောင်းဟာစစ်ဆောင်တွေကိုတွစ်ရှိပြီးဆက်ဆက်ချင်းမှာတစားခံအနေနဲ့ဖမ်းဆီးသွားပြီးတော့မှတနက်နဲ့ပြစ်တက်လိုက်တာဖြစ်ကြောင်းတောင်လိုင်းရဲ့အဖွဲ့များကအတည်ပြုထားပါတယ်ခင်ဗျာစစ်တပ်လက်အောက်ခံ SNA မှတက်စိတ်မှုတူလက်နက်နဲ့တကွအလင်းဝင်စက်သိန်း30ချင်းမြင့်ဆိုတဲ့သတင်းကိုတင်ပြတော့ပါမယ်စကိုင်းတိုင်းဟိုမလင်းမြို့နယ်မှာစစ်ကောင်စီလက်အောက်ခံ SNA တက်ကတက်စိတ်မှုအဆင့်ရှိသူတူလက်နက်နဲ့တကွအလင်းဝင်လာကြောင်းစက်သိန်း30ချင်းမြင့်ခဲ့တယ်လို့ဟိုမလင်း PDF HPDF 124ကထုတ်ပြန်ပါတယ်အဆိုပါတက်စိတ်မှုဟာ February 1ရက်နေ့က AK-22 တနက်တလန်ကြီပေါင်းနှစ်ခု G-15 တောင်းနဲ့အတူထွက်ပြေးလွတ်မြောက်ခဲ့ပြီးခန်းနီးခရိုင်အမှတ်3တက်ရင် HPDF 124 10အလင်းဝင်လာတာလို့သိရပါတယ်အလင်းဝင်လာတဲ့အဆိုပါ SNA တက်ကတက်စိတ်မှုအဆင့်ရှိသူကိုစုတော်ငွေအဖြစ်စက်သိန်း30ချင်းမြင့်ခဲ့တယ်လို့အသိပေးထားပါတယ်ခန်းနီးခရိုင်အမှတ်3တက်ရင် HPDF 124အနေနဲ့စစ်အာဏာရှင်ကိုတော်လန်တက်ခတ်ရမှာ SNA တက်ဟာစည်ရေးပြတ်မှတ်မဟုတ်တာကြောင့်လာရောက်ပူပေါင်းအလင်းဝင်လို့တဲ့သူတွေကိုလည်းဖိတ်ခေါ်ထားပါတယ်အလင်းဝင်လာတဲ့သူတိုင်းကို IHL/IHRL စတဲ့နိုင်ငံတကာဥပဒေများလူအခွင့်အရေးစစ်သားဂုဏ်သိက္ခာများအပြည့်အဝခံစားစေရမယ်လို့ခန်းနီးခရိုင်အမှတ်3တက်ရင် HPDF 124ကအသိပေးထုတ်ပြန်ထားပါတယ်ခင်ဗျာအခုတင်ပြခဲ့တဲ့စည်ရေးသတင်းတွေကို Radio NUG သတင်းထောက်မင်းတီဟန်နဲ့ကိုခန့်နဲ့မင်းစစ်သွေးတို့မှပေးပို့ထားတာဖြစ်ပါတယ်ကျွန်တော်ຫນွေဦးမိုးပါခင်ဗျာဆက်လက်ပြီးပြည်တွင်းသတင်းများကိုຫນွေဦးမုံကဖတ်ကြားပေးပါမယ်ရှင်။မင်္ဂလာမနက်ခင်ပါရှင်။2024ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ Radio NUG ပြည်တွင်းသတင်းတွေကိုတင်ပြပေးသွားပါမယ်။ကျွန်မကတော့ຫນွေဦးမုံပါ။မြို့သားညီညွတ်အစိုးရက89နှစ်မြောက်ရှမ်းမြို့သားနေအတွက်သဝင်လွှာပေးပို့တဲ့သတင်းကိုတင်ပြပေးပါမယ်။ဖေဖော်ဝါရီလ9ရက်နေ့မှာကြာရောက်တဲ့89နှစ်မြောက်ရှမ်းမြို့သားနေရှမ်းပြည်နယ်နေအတွက်မြို့သားညီညွတ်အစိုးရကသဝင်လွှာပေးပို့လိုက်ပါတယ်ရှမ်းပြည်နယ်အတွင်းရှိတိုင်းသားပြည်သူများအားလုံးကိုယ်စိတ်နှပြချမ်းမှချမ်းသာပြီးဘေးကင်းလုံခြုံစွာရှိကြပါစေလို့ဆုမွန်ကောင်းတောင်းပေးထားပြီးပြည်သူတစ်ရလုံးတောင်းတနေတဲ့ကိုပိုင်ပြားထမ်းခွင့်အပြည့်အဝအာမခံချက်ရှိတဲ့ Federal Democracy ပြည်ထောင်စုနိုင်ငံတကူအင်းလိုက်အားလိုက်ဝိုင်းဝန်းဖော်ဆောင်နိုင်ကြပါစေလို့သဝင်လွှာမှာဖော်ပြထားပါတယ်ဒီကနေ့ချိန်ဟာပြည်သူထမ်းမှအာဏာကို
လက်နက်မိုးရဲ့မတရားသိမ်းယူရန်ကြိုးစားခဲ့တဲ့ဂျမတ်စီအုပ်စုကိုတိုင်းသာပြည်သူတရားလုံးကစူးစီးညင်ညာစွာလက်ချင်းချိန်ပြီးတွန်းလန်တိုက်ထုတ်ကဆီယနာရှင်စနစ်ကိုအမြင့်ဖြတ်ဆုံးသက်နိုင်ရန်အားကုန်ထုတ်ကြိုးပမ်းနေကြတဲ့အချိန်ခါဖြစ်တယ်လို့လည်းပါရှိပါတယ်။ခုလိုချိန်ခါမှာရွှေပြည်နယ်အတွင်းရှိတိုင်းသာတော်လှန်ကောင်းဆောင်များနဲ့နိုင်ငံပါတီများပါဝင်တိုင်းသာပြည်သူအားလုံးအနေနဲ့တနိုင်ငံလုံးရှိပြည်သူများနဲ့အတူတစိတ်တဝန်းနဲ့စီလုံးညီညွတ်စွာလက်တွဲ၍ကျန်းဖက်စစ်ကောင်စီကိုပြီးတိုင်ဖယ်ရှားပြီးဒီမိုကရေစီနှင့်လူ့အခွင့်အရေးအပြည့်အဝရရှိရေးတန်းတူညီမျှမှုရှိရေးနှင့်ဖရယ်ပြည်ထောင်စုတည်ထောင်ရေးတို့အတွက်တူလက်တွဲဆောင်ရွက်သွားကြပါစို့လို့တိုက်တွန်းဖိတ်ခေါ်ထားပါတယ်ရှင်။ဒီမော့ဆိုမြို့နယ်နောက်ဖက်ချမ်းတွင်ရှိဒေါ်စီရွာနှင့်လွိုင်းနှဖရွာရှိစာသင်ကျောင်းများအားဂျမစီအုပ်စုကတိုက်လင်းဖြင့်ပစ်မှတ်ထားပုံကျဲတိုက်ခိုက်ခဲ့သည့်ဖြစ်စဉ်သေးစိတ်အချက်လက်လူခွေရေးဆိုင်ရာဝန်ကြီးဌာနထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းမှာရှိတဲ့ဒေါ်စီရွာနဲ့လိုင်နန်းဖရွာရှိစာသင်ကျောင်းတွေကိုဂျမတ်စီအုပ်စုကတိုက်လင်းနဲ့ပြစ်မှတ်ထားပုံကျဲတိုက်ခိုက်ခဲ့တဲ့ဖြစ်စဉ်သေးစိတ်အချက်လက်ကိုလူခွေရေးဆိုင်ရာဝန်ကြီးဌာနကဖေဖော်ဝါရီလ9ရက်နေ့မှာထုတ်ပြန်ပါတယ်။2024ခုနှစ်ဖေဖော်ဝါရီလ5ရက်နေ့မနက်10:15မိနစ်ခန့်တွင်ကင်းဒီပြည်နယ်ဒီမော့ဆိုမြို့နယ်အနောက်ဘက်ချမ်းတွင်ရှိသည့်ဒေါ်စီရွာနဲ့လိုင်နန်းဖရွာအားဂျမစီအုပ်စုကတိုက်လင်းများဖြင့်ပုံကျဲတိုက်ခိုက်ခဲ့ပါတယ်။ဒါအပြင်လိုင်ကော်ဘက်တွင်ချေချားသည့်ဂျမစီအုပ်စုများကလည်းစာသင်ကျောင်းများရှိသည့်ဘက်ကို120မမလက်နက်ကြီးတွေနဲ့အနည်းဆုံး6ကြိမ်ပစ်ခတ်ခဲ့တယ်လို့ဆိုပါတယ်။ဆိုပါတိုက်ခိုက်မှုကြောင့်သက်17နှစ်မှ73နှစ်ကြားရှိကလေးလေးဦးပါဝင်9ဦးသေဆုံးခဲ့ပြီးပြည်သူ36ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။လူခွေးဆိုင်ဝန်ကြီးဌာနအနေနဲ့ပြည်သူတရားလုံးတန်းညူညီများမှုရရှိရေးငြိမ်းချမ်းရေးနှင့်တရားမျှတမှုရရှိရေးဟူသောဦးတည်ချက်များကိုခိုင်ခိုင်မာမာလက်ကမ်းဆွဲထား၍ဂျမစစ်တပ်၏ကျူးလွန်မှုများကိုအပြစ်ပေးရေးယူနိုင်ရေးစွမ်းကုန်တာဝန်ယူဆောင်ရွက်သွားမယ်လို့တိပေးဖော်ပြထားပါတယ်ရှင်။ဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးပွဲကျင်းပပြုလုပ်တဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်။မြို့သားညီညွတ်ရေးအစိုးရဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့မန္တလေးတိုင်းမကွေးတိုင်းမှမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွဲဆုံဆွေးနွေးပွဲအစည်းအဝေး6မြင်းဆောင်2024ကိုဖေဖော်ဝါရီလ9ရက်နေ့မှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။စီဝေမှာဂျာကာလာဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီဖွဲ့ဝင်စီမံကိန်းဗန္နာယင်းနှင့်ရင်းနှီးမြှုပ်နှံရေးဝန်ကြီးဌာနမြေနဲ့အတွဲဝင်မှဖွင့်မှာစကားပြောကြားခဲ့ပါတယ်။အိမ်နောက်တယောက်လာကြတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များကမူဝါဒလမ်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များမြေပြင်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလူသိများကိုမေးမြန်းခဲ့ရာဝန်ကြီးဌာနတာဝန်ရှိသူများကပြန်လည်ဖြေကြားခဲ့ပါတယ်။ဆိုပါတွဲဆုံပွဲကိုမြေနဲ့အတွဲဝင်များတွဲဘက်တွဲဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့မန္တလေးတိုင်းမကွေးတိုင်းမှာမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြပြီးစီဝေးကိုနေ့လယ်2နာရီချိန်မှာရန်နာခဲ့တယ်လို့သိရပါတယ်ရှင်။ NUG နဲ့တိုင်းသားလက်နက်ကိုင်း EAO တွေကြားပုံသဘောတူညီချက်ဟာတော်လှန်ရေးအတွက်ရွေးတစ်ခုကိုအများကြီးပို့ဆောင်ပေးနိုင်တယ်ဆိုတဲ့အကြောင်းအရာကိုတင်ပြပေးပါဦးမယ်။ NUG နဲ့တိုင်းသားလက်နက်ကိုင်း EAO တွေကြားပုံသဘောတူညီချက်ဟာတော်လှန်ရေးအတွက်ရွေးတစ်ခုကိုအများကြီးပို့ဆောင်ပေးနိုင်တယ်လို့လူခွေးဆိုင်ရာဒုတိယဝန်ကြီးခွန်မဟန်းထံကပြောပါတယ်။စီရဲလို့ပြောလိုက်တာနဲ့စီရဲမဟာမိတ်တိဆောက်ရေးပိုင်းကလည်းအင်မတန်မှအရေးကြီးလာပါတယ်။ဒီနေ့အဖြစ် NUG နဲ့ EAO တွေကြားနိုင်ငံရေးနဲ့စီရဲမဟာမိတ်တိဆောက်မှုကဒီတော်လင်းကိုအများကြီးဖြစ်ပေါ်တိုးတက်ပြောင်းလဲမှုကိုဖော်ဆောင်ပေးနိုင်မယ်လို့ယုံကြည်တယ်။ဒီလိုတော်လင်းအကျက်တဲ့ကာလနိုင်ငံရေးစီရဲခင်းခြင်းမျိုးမှာကိုပိုင်ပြဌာန်းခွင့်နဲ့ကိုကျမကိုဖန်တီးခွင့်ကိုခြေခံတဲ့နိုင်ငံရေးသဘောတူညီချက်ကြီး NUG နဲ့တိုင်းသာလက်နက်ကိုင်း EAO တွေကြားသဘောတူညီချက်တွေထွက်လာတာဟာဒီတော်လေးအတွက်ရွေးတစ်ခုကိုအများကြီးပို့ဆောင်ပေးနိုင်သလိုကျွန်တော်တို့ဒီဆောက်တဲ့နာဂတ်ဖရယ်ဒီမိုကရေစီပြည်ထောင်စုအတွက်လားလာကောင်းတဲ့နိုင်ငံရေးအခင်းအကျင်းမျိုးဖြစ်လာလိမ့်မယ်လို့မြင်ပါတယ်လို့ဆိုပါတယ်။လက်ရှိမှာမြို့သားညီညွတ်အစိုးရဟာဖရယ်ချာတာတိုင်းရှောင်းလန်းနေပြီးတိုင်းသားတော်လိုင်းအရာစုများနဲ့စစ်ရေးနိုင်ငံရေးပူးပေါင်းဆောင်ရွက်လျက်ရှိပါတယ်ရှင်။မန္တလေးအိုးဘိုထောင်တွင်နိုင်ငံရေးအကျဉ်းသူတဦးစေဝါကုသခွင့်မရ၍ကြောက်ကဲ့ယောဂါနဲ့သေဆုံးရတဲ့တဲ့ရင်းကိုတင်ပြပေးပါဦးမယ်။မန္တလေးမြို့မန္တလေးအိုးဘိုချင်းနောင်မှာနိုင်ငံရေးအကျဉ်းသူမဲ့ရင်မူဟာစေဝါကုသခွင့်မရခဲ့တာကြောင့်ကြောက်ကဲ့ယောဂါနဲ့သေဆုံးသွားခဲ့တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM မှထုတ်ပြန်ထားပါတယ်။ဖေဖော်ဝါရီလ4ရက်နေ့ကအသက်35နှစ်အရွယ်ရှိနိုင်ချင်းတဦးဖြစ်တဲ့မဲ့ရင်မူဟာကြောက်ကဲ့ယောဂါနဲ့သေဆုံးသွားခဲ့တာဖြစ်တယ်လို့သိရပါတယ်။
သူမဟာအချိန်နောက်တွင်ကြောက်ကဲ့ယောဂရှိနေကြောင်းချိန်မီမသိရှိခြင်းယောဂဖြစ်နေစဉ်အတွင်းမှဆေးဝါးကုသစောင့်ရှောက်မှုလုံလောက်စွာမရရှိခြင်းပြင်ပစေယုံတို့ပို့ဆောင်ပေးခဲ့တာရှိတယ်လို့ဆိုတော့လေလုံကြုံရေးမပေးနိုင်လို့ကြောင်းပြပြီးချိန်ပြည့်ဆေးကုသခွင့်မရရှိခြင်းတို့ကြောင့်သေဆုံးခဲ့ရတာဖြစ်တယ်လို့ဆိုပါတယ်သူကိုသွေးသွင်းပေးဖို့လိုအပ်နေတဲ့ကာလတွေမှာလုံကြုံရေးကြောင်းပြပြီးထောင်ထဲပြန်ခေါ်လာတဲ့ကြောက်ကတ်ဆေးရမယ့်ယောဂကိုဆေးရုံတွေမှာကုသဖို့ပြောခဲ့ပေမဲ့ထောင်အာဏာပိုင်တွေကဘာယောဂဆိုတာကိုအသိမပေးခဲ့ဘူးကြောက်ကတ်ယောဂကနောက်ဆုံးအဆင့်ရောက်မှသိရတာဆိုတော့ဆေးရုံနဲ့ထောင်ချားမှလုံကြုံရေးအကြောင်းပြပြန်ခေါ်တော့နောက်ဆုံးမှသိဆုံးတာပါထောင်ထဲမှာကျန်းမာရေးစောင့်ရှောက်မှုပေးဖို့ပြင်ပစေဝါတွေပေးဖို့လုံလောက်တဲ့ကျန်းမာရေးစောင့်ရှောက်မှုတွေပေးဖို့တောင်းဆိုလိုပါတယ်လို့ PPNM ကိုတိုက်ထုံးကရှင်းပြပါဗျ။မယေမိုဟာ2021ခုနှစ်မတ်လမှာဖမ်းခံခဲ့ရပြီးထောင်ထဲ6နှစ်မတရားချမှတ်ခံထားရသူဖြစ်ပါတယ်။2024ခုနှစ်အစပိုင်းဇန်နဝါရီလနဲ့ဖေဖော်ဝါရီလပထမပတ်အတွင်းမှာကျန်းမာရေးမကောင်းမှုချင်းလုံလောက်သောစေဝါကုသမှုမခံယူရ၍သိမ်းဆုပ်ခဲ့ရတဲ့နိုင်ငံအကျဉ်းသားအကျဉ်းသူ9ဦးအထိရှိလာနေပြီဖြစ်ကြောင်း PPNM ကပြုစုထားတဲ့စာရင်းတွေအရသိရပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio NUG သတင်းတောက်မင်းတီဟန်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။ရေဒီယိုအန်ယူဂျီမှဆက်လက်တင်လွှင့်ပေးနေပါတယ်။ယခုဆက်လက်ပြီးတွန်လိုင်းကဗျာကဏ္ဍအစီအစဉ်ကနေတင်ခါမူရေးဖွဲ့ထားတဲ့ငှက်ဆိုးဆိုတဲ့ကဗျာကိုလွတ်လပ်ຫນွေဥကရွတ်ဖတ်ပေးပါမယ်ရှင်။ငှက်ဆိုးတရင်နူညတကောင်တဲ့ကြက်တရင်မဲ့တဲ့အတန်ရှည်ကြီးကจนเหลิงจีม่อไอ้หยาบอลูล่นจั่นเกหลับปะตันเซิงกีตะเนยองซงมิ้วจั่วญะป้วยคินหาเจหลองเนปอกก้วยตันจีเนตูตุ้ยไอ๋นเทตะซะซิจิ่นวุ่เม่เดสิป้วยหาลุมิ้วหน่วยเยยินจี้มุอตุ้ยอตาตุยโกซะปะจีเดแท่บีအရှင်လက်လက်မိရှုပစ်ခဲ့တယ်မိုးပေါ်ကိုမော့ပြီးကြည်နေတဲ့မျက်လုံးကလေးထဲမှာကုကယ်ရာမဲ့မှုကအထင်သာဖက်ပေါ်ကထမင်းကိုတော့ဖြောက်အောင်မစားနိုင်တဲ့ကလေးတယောက်အတွက်တော့သူ့ခေါင်းပေါ်ကကောင်းကင်ကြီးဟာပဇတ်ကြီးဖြဲဟထားတဲ့မကောင်းဆိုးဝါးတကောင်ရဲ့မျက်နှာအစာကိုတုံ့မဲ့ရှာလျားရှည်ကြီးတွေလိုမျိုးပေါ်ကိုထိုးဆိုင်ဆင်းလာတဲ့အတန်နဲ့ကြီးရဲ့အဆုံးမှာဘဝဆိုတာမသေးလို့ကြံရစ်ခဲ့တယ်မျက်ပင်ကလေးတပင်တာတာမြကျွဲနှကောင်းနဲ့လက်တံပြောင်ခဲ့ပုံကကဘာစစ်ရဲ့အနိဋ္ဌာယုံတွေဂျပန်ခေတ်ရဲ့ငရဲပုံပြင်တွေကိုအိမ်ခေါင်မိုးပေါ်တက်တဲ့ကြမှာဒီစစ်ပွဲမှာငါဟာဘယ်ပြောင်းဝရှိမှလဲဆိုတာသိကြမှာလားအခုတော့အဲ့ဒီကျွဲနှကောင်ထက်တောင်ရိုင်းဆိုင်တဲ့ဆိုးဝါးတဲ့သွေးစားတဲ့ငှက်ရိုင်းတွေငှက်မိတ်စားတွေလူသားစားငှက်တွေအနောက်မြောက်လွင်ပြင်ပေါ်မှာအရှိဘက်ကုန်းမြင့်တောင်ရိုးတွေပေါ်မှာမြောက်ဘက်တောင်တန်းတွေပေါ်မှာအကိုတွေအမတွေကစာသင်ခန်းကိုပြစ်စစ်တိုက်ထွက်နေကြတဲ့အချိန်မောင်လေးတွေညီမလေးတွေကစာသင်ခန်းထဲမှာဘုံကျဲအသက်ခံနေကြရတယ်ပြာလွင်ပြီးအဆုံးမရှိတဲ့မိုးသားကောင်းကင်ဆိုတာလွတ်လပ်မှုရဲ့သင်္ကေတပါမြေပြင်ပေါ်မှာချစ်ချင်းမြတ်တာတွေပြာကျနေတဲ့အချိန်မှာတော့ငါတို့ခေါင်းပေါ်မှာရှိနေတာတားရဲတလိပ်ဆန်ထူပြောတဲ့တောနဲ့ကြီးတစ်ခုသာဖြစ်ရဲ့လုံခြုံမှုဆိုတာယုံနှကောင်လိုကို့တွင်းပေါက်တဲ့ခေါင်းထိုးထည့်ထားယုံနဲ့
ရနိုင်ပါမလားငှက်ခတ်ကွင်းတွေပိုက်ထောင်တွေလေးကိုင်းတွေအလုံးစုယုံကြမြေပြင်မှာမီးဖို့ပြီးစောက်ကြငှက်ဆိုးသားဟာခားခဲ့ရင်တော့မီးกินတဲ့အခါမှွေးပြန်လာပြီလေကောင်းกินဆိုတာလွတ်မြောက်သူတို့ရဲ့ပင်လေကန်းချီတာဖြစ်ရဲ့နှင်ခါမူယခုဆက်လက်ပြီးရက်ဆက်မှုနာကြီးမှုနဲ့လက်စားချေမှုဆိုတဲ့ဆောင်းပါးကိုຫນွေဦးနိုင်ကပြဖတ်ပေးပါမယ်ရှင်မြန်မာຫນွေဦးခရိုနီကယ်ဖေဖော်ဝါရီလ6ရက်မြင်တွင်ရက်ဆက်မှုနာကြီးမှုနဲ့လက်စားချေမှုပဋိပက္ခအင်အားနဲ့အနိုင်ယူမှုစစ်ပွဲနာကြီးမှုလက်စားချေမှုနဲ့ရက်ဆက်မှုတွေကတွဲလျက်ရှိနေကြတဲ့အရာတွေဖြစ်ပြီးမြန်မာနိုင်ငံပြည်တွင်းစစ်ရဲ့နှုတ်90ကျော်တပ်တန်းကာလအတွင်းအများဆုံးကြုံတွေ့ခဲ့ကြရတဲ့အရာတွေဖြစ်တယ်လို့ဆိုရင်မမှားပါဘူးပြည်တွင်းစစ်ရဲ့အကြောင်းခံလောင်းစာတွေအစဉ်အမြဲရှိနေတဲ့စေစုနှစ်တွေမှာတခါတခါလောင်းစာတွေပြဖုံးနေတဲ့မီးခဲတွေကမီးတောင်အဖြစ်ရောက်လာလိုက်တခါတခါမီးတောင်ဖြစ်ရာကနေမီးခဲပြဖုံးအဖြစ်ပြန်ရောက်သွားလိုက်ဖြစ်နေကြတာဖြစ်ပါတယ်ခုရပိုင်းအတွင်းသတင်းဌာနတစ်ခုကိုပေးပို့လာတဲ့အဖြစ်အပျက်ဗီဒီယိုမှတ်တမ်းအထူးကိုသတင်းဌာနကသတင်းအဖြစ်ဖော်ပြခဲ့ပြီးတဲ့နောက်ကြည့်ရှုရသူတွေအဖို့ဆိုးရွားတဲ့စိတ်ပိုင်းဆိုင်ရာထိခိုက်မှုတွေဖြစ်ခဲ့ကြရတာဆိုရှယ်မီဒီယာတွေမှာရေးသားချက်တွေအရာသိရှိရပါတယ်။ကံကောင်းမျိုးနယ်တွေကမြောက်ခင်ရန်ကြေးရွာမှာလူနှစ်ဦးကိုလက်နက်ကန်အဖွဲတဖွဲကညှဉ်းပန်းနှိပ်စက်ပြီးနောက်ဆုံးမီးရှို့တက်ဖြတ်ခဲ့တဲ့အဖြစ်အပျက်ကိုဗီဒီယိုမှတ်တမ်းတင်ထားတာဖြစ်ပါတယ်။ဒီဖြစ်ရပ်ကရက်ဆက်မှုဆိုးရုံမှုဆိုတဲ့စကားလုံးနှလုံးကိုအတီးကျကိုးစားပြုတဲ့ဖြစ်ရပ်ဖြစ်တယ်လို့ဆိုနိုင်ပါတယ်။နိုင်ငံရေးအရာမတူတဲ့အင်အားစုတွေကိုထောက်ခံတဲ့အုပ်စုခွဲတွေအကြားဖြစ်ပွားတဲ့ပဋိပက္ခစီရေးအရာစံကျင်တိုက်ခတ်မှုတွေတုံ့ပြန်လက်စားချေမှုတွေနဲ့အရေးဆက်ဆုံးနီးလန်းတွေနဲ့လက်စားချေမှုတွေကအခုလိုဖြစ်ရကိုဖြစ်ပွားစေခဲ့တယ်လို့ကောက်ချက်ချမိပါတယ်။ပြည်တွင်းစစ်ရဲ့တမိုင်းတွေရဲ့ရန်သူတွေကိုစစ်မြေပြင်မှာဖမ်းမိတဲ့အခါတရားစွဲဆိုဖို့ဥပဒေကြောင်းအရာအရေးယူအပြစ်ပေးဖို့အခွင့်အလမ်းနေပြီးစာအုပ်ထဲရေးမထားတဲ့နှုတ်မိန်တွေနဲ့နှိပ်ဆက်စစ်ဆီးမီးမြန်ပြီးလက်ဆတုံတက်ဖြက်လေးရှိတဲ့ဖြစ်စဉ်တွေမြန်မာနိုင်ငံရဲ့ရုပ်စုအကြီးတန်းလာတဲ့ပြည်တွင်းစစ်သမိုင်းတွေထဲရှိနေခဲ့ကြတာဖြစ်ပါတယ်။1960ကျော်ခုနှစ်တွေတုန်းကဘာကပကွန်မြူနစ်တွေနဲ့ဗမာတပ်မတော်တိုက်ခိုက်ခဲ့စဉ်ကတည်းကရှေ့တန်းမှာဖမ်းမိတဲ့ဘာကပလက်နက်ကင်တွေကိုဥပဒေနဲ့အညီဖမ်းဆီးရုံးတင်တာမျိုးလှုပ်ဆောင်လေးတိတ်မရှိခဲ့ဘူးလို့လက်ဆင့်ကမ်းပြောကြားခဲ့ကြတဲ့ဖြစ်ရပ်တွေအရာကြားသိရပူတာဖြစ်ပါတယ်။အချို့သောစစ်ဗိုလ်တွေကအရှင်ဖမ်းဆီးပြီးနောက်တန်းကတက်ကိုအနံတဲ့အခါမှာဘာလို့အရှင်ဖမ်းလာရတာလဲအလုရှုပ်ခံရတာလဲဆိုတဲ့အပြစ်တင်ပြောဆိုမှုတွေဗမာတပ်မတော်မှရှိခဲ့တယ်လို့လည်းကြားခဲ့ပူပါတယ်။ကွန်မြူနီဝါဒယုံကြည်သက်ဝင်ပြီးတိုက်ပွဲမှာဖမ်းမိတဲ့ထင်ရှားတဲ့စာရေးဆရာကိုသူစာဖတ်ပရိသတ်တဦးဖြစ်တဲ့စစ်ဗိုလ်ကဖမ်းမိခဲ့ရမှာမတက်ပြက်ပဲနောက်တန်းကိုအနံခဲ့တဲ့အဖြစ်အပျက်မှာဖမ်းဆီးအနံတဲ့ဘိုးဖြစ်သူကိုအထက်ကစစ်အရာရှိကအလုရှုပ်အောင်လုပ်တဲ့အတွက်အပြစ်တင်ခဲ့တယ်ဆိုတဲ့အဖြစ်အပျက်ကိုလက်ဆင့်ကမ်းပြောဆိုရာကကြားသိခဲ့ရပူပါတယ်။အလားတူပဲ KNU လက်နက်ကိုင်အဖွဲ့တွေနဲ့တိုက်ခိုက်ကြရမှာလေတစ်ဖက်နဲ့တစ်ဖက်နာကြီးမုန်းတီးမှုတွေနဲ့ရန်သူကိုအရှင်ဖမ်းမိတဲ့အခါမှာဥပဒေနဲ့အညီအရေးယူတရားစွဲတာမျိုးထိမလုပ်ကြပဲရှေ့တန်းမှာတင်တည်ကျင်တဲ့သတင်းအချက်အလက်တွေကိုနှိမ့်ဆက်ညှင်းပန်းတဲ့နီးနဲ့မေးမြန်းပြီးတက်ဖြတ်ခဲ့ကြတဲ့ဖြစ်စဉ်တွေရှိခဲ့တယ်လို့တစ်ဖက်ကလည်းစစ်တပ်ကတပ်ဖွဲ့ဝင်တွေကိုဖမ်းမိတဲ့အခါအရှင်မထားပဲနှိမ့်ဆက်တက်ဖြတ်ခဲ့ကြတာအသေးစိတ်ဖော်ပြဖို့မသိတဲ့နီးလန်းတွေနဲ့နှိမ့်ဆက်တက်ဖြတ်ခဲ့ကြတာတွေလည်းရှိခဲ့တာကိုလက်ဆင့်ကမ်းပြောဆိုမှုတွေအရာကြားသိခဲ့ရပူတာဖြစ်ပါတယ်မဆလာလို့စေအာနာရှင်တွေခစ်တွေတုံးကလက်နက်ကန်အဖွဲ့ဝင်မဟုတ်တဲ့တပုံဆက်သွယ်အားပေးသူလို့တန်တရားရှိသူတွေကိုစစ်မေးရမှာလဲရက်ဆက်ဆုံးနီးလန်းတွေနဲ့စစ်မေးနှိပ်စက်ခဲ့ကြတာကရင်ပြည်နယ်ကြေးရွာတရွာကကြေးရွာသားတဦးကပြောပြခဲ့ပူပါတယ်သူရဲ့မှတ်ချက်ကဂျပန်ခေတ်ကဂျပန်တွေနှိပ်စက်တာစိုးတယ်ရက်ဆက်တယ်လို့ကြားခဲ့ပူတာအခုစစ်တပ်စစ်ထောက်လန်ရေးကဂျပန်ထက်ပိုစိုးတယ်ဆိုတဲ့ပြောဆိုမှုလဲကြားသိခဲ့ရပူပါတယ်အဲ့ဒီခေတ်အဲ့ဒီ
ကာလတွေတဲမကပဲမြမစစ်တပ်ရဲ့ရက်ဆက်မှုတပ်ဖြတ်မှုတွေကမနှစ်တစ်နှစ်ကလိုဖြစ်နေတဲ့2019ရခိုင်ပြည်နယ်မြောက်ပိုင်းကအာဆာလက်နက်ကိုင်တွေကိုနှိမ်နင်းရမှာရိုဟင်ဂျာလူမျိုးကြီးရွာသားတွေရာထောင်နဲ့ချီတပ်ဖြတ်ခဲ့တဲ့အဖြစ်အပျက်တွေကနီးပညာတွေခင့်မိလာတဲ့ယနေ့ခေတ်ကာလမှာမှတ်တမ်းတွေမှတ်ရာတွေနဲ့တကွတင်ကြံရစ်ခဲ့တာလည်းဖြစ်ပါတယ်ဒီဖြစ်ရက်ကလူမျိုးတုံးတပ်ဖြတ်မှုအဖြစ်နိုင်ငံတကာတရားရုံးမှာဆွဲဆိုခံရပြီးရင်ဆိုင်နေရစေလဲဖြစ်ပါတယ်။ယခင်ခေတ်တွေကမှတ်တမ်းမှတ်ရာအဖြစ်ရိုက်ကူးမှတ်တမ်းတင်တဲ့ကင်မရာတွေပေါပေါများများမရှိကြတဲ့ခေတ်တရင်အချက်လက်ဖလဲမြဝေဖို့ပလက်ဖောင်းတွေမရှိခဲ့ကြတဲ့ခေတ်တွေကရက်ဆက်မှုတွေဥပရိမဲ့တပ်ဖြတ်မှုတွေရှိခဲ့ကြပြီးမဲ့လူအများပြားမသိခဲ့ကြပါဘူး။ဒီနေ့ခေတ်ကာလမှာဥပရိမဲ့တပ်ဖြတ်မှုတွေရက်ဆက်မှုတွေကကျူးလွန်သူတွေကိုယ်တိုင်မှတ်တမ်းတင်ခဲ့ကြပြီးတော့အချိန်ကာလတစ်ခုမှမတော်တဆသို့မဟုတ်ရည်ရွယ်ချက်တစ်ခုခုနဲ့ပေါ့ကြားပြန့်နှံ့စီကကြားသည့်မြင်တွေ့နေရသူတွေကိုစိတ်တန်ရာနာကျင်မှုလက်စားချေမှုတွေဖြစ်ဖို့လှုံ့ဆော်တဲ့အကျိုးဆက်တက်ရောက်မှုတွေအထိရောက်ရှိစေတာဖြစ်ပါတယ်ရက်ဆက်မှုတွေကခေတ်အဆက်ဆက်မှာရှိခဲ့ကြသလိုတာဝန်ရှိသူတွေကခေတ်အဆက်ဆက်အပြစ်ပေးအရေးယူခံရခြင်းမရှိဘဲလွတ်မြောက်နေကြဆဲဖြစ်ပါတယ်ရက်ဆက်မှုတွေလက်စားချေတက်ပြတ်မှုတွေကိုအဆုံးသတ်စီဖို့လက်နက်ကန်အဖွဲ့အစည်းတွေမှာတာဝန်အရှိဆုံးလို့ဆိုရမှာဖြစ်ပါတယ်။မြန်မာနိုင်ငံရဲ့ပြည်တွင်းစစ်သမိုင်းကြောင်းတစ်လျှောက်ဖြစ်ပွားခဲ့တဲ့ရက်ဆက်မှုတွေကိုအဆုံးသတ်စီဖို့ကလက်နက်ကန်အဖွဲ့အစည်းတွေကိုအမိန့်ပေးကုတ်ကဲသူတွေစီမှာတာဝန်အရှိဆုံးလို့ဆိုရမှာဖြစ်ပါတယ်။ရက်ဆက်မှုတွေကိုတာဝန်ခံဖို့ကျူးလွန်တဲ့သူတိုင်းကျူးလွန်မှုအတွက်တာဝန်ခံရမယ့်သူတိုင်းနိုင်ငံရေးအရာဘယ်ဘက်မှရှိသည်ဖြစ်စီအရေးယူနိုင်ဖို့ကာလအကန့်အသတ်နဲ့ကင်းလွခွင့်ပေးထားတာမျိုးမဖြစ်စေဖို့လဲလိုအပ်မှာဖြစ်ပါရယ်ခင်ဗျာယခုတခါနားဆင်ရမှာကတော့တော်လိုင်းတေဂီတာစီစဉ်ကနေတေးရေးတေးဆိုဘာကြီးအောင်ရေးသားတီဆိုထားတဲ့မူမူပါနဲ့ကလေးရဲဆိုတဲ့တေးသချင်းဖြစ်ပါရယ်ရှင်ဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြမစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာ line to 16 meter 11.89 MHz ညပိုင်း၈နာရီခွဲမှာ line to 25 meter 11.64 MHz တို့မှာဓာတ်ရိုက်ဖမ်းလို့ရစေနိုင်ပါပြီ။မြန်မာနိုင်ငံသူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ Radio NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေကြကုန်ပါတယ်ရှင်။မ
မြို့သားညီငယ်ရေးအစိုးရရဲ့ဆက်သွယ်ရေးသတင်းအချက်အလက်နဲ့မြို့ပညာဝန်ကြီးဌာနကထုတ်လွှင့်နေတဲ့ Radio UNG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio UNG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်